Аллилуйя. တို့ရဲ့ဟိုအားတွေလည်းအထက်လူကြီးလာမေးလို့ရေပြောနေတာတို့ကိုဆွေးထားတယ်ဒီမှာဟုတ်လားငါဒီဥစ္စာတွေလည်းတို့ပြောနေအောင်သင်ထားပြီဟုတ်ပြီဟုတ်ပြီလားပြောရမှာဟုတ်ပြီလားဟုတ်ပြီနော်ဘာဘာမှုလဲဆိုတာဟုတ်လားတက်လို့အဲ့လိုမျိုးပုံမှန်ဘယ်လောက်နဲ့ဆွေးထားဆိုအဲ့ပုံမှန်လေဟုတ်ပြီပြောနေအောင်လုပ်ရမယ်ဟုတ်ပြီလားဟုတ်ပြီကဲဒီလိုအောင်နေတာလေတော့ညာနေချင်းလေးဘလောက်ပြရအောင်ဆက်ကြပါဦးဒီကဘယ်နေရာပြပါဘယ်ရပြပဲ။နောက်ကြနေရပြပဲ။ဟမ်။နောက်ကြနေရဘယ်နေရကြ။ဘုမေပြပဲကာလ။ငါးရကြ။ဟုတ်တာ။အလုပ်တာလေ။ဟမ်။ဘာဘာဖြစ်ချင်တာ။ဘာလုပ်တာ။ဘာဖြစ်ချင်တာ။ဟမ်။ဘာလုပ်တာ။ဘယ်လိုနားမလဲကွာ။ဘယ်လိုဘုမေပြပဲဘယ်လိုပြောသွားလို့လားလို့မရဘူးဆိုတော့ဘယ်လိုမသိဘူးလား။မသိဘူးလားဆိုတော့စတိရဘာလို့လဲ။ဘာလို့ပြက်ွက်တာလဲ။ငါပြောတာ။ဘာလို့ပြက်ွက်တာ။ဘာပြန်လာ။ဘာလို့ပြန်လာ။စိတ်မပါเนี่ยบอสเนี่ยได้ဝင်လာတယ်ဆိုရင်ရှိမှာပါเนาะဟုတ်ပြီလားမဲအဲ့လိုလုံးလုံးချင်းလို့လို့ညာဘူးစီးရဲ့ညာတယ်ပဲစိတ်ကြဆိုတော့ဒီကောင်နောက်ဆုံးပါဟုတ်ပါတယ်เนาะဟုတ်ပြီလားအေးမဲအဲ့လိုလုံးချင်းလည်းလို့ညာဘူးပါဘယ်လိုသမီးတွေအကုန်ညတ်ဟုတ်ပြီเนาะသမီးတွေဘယ်မင်းရဲ့အကုန်ညတ်ပြည်ဟုတ်ပြီလားအချုပ်သားကင်အကုန်ညတ်ချဲလာမြေရေညတ်ဟုတ်ပြီပါเนาะအချုပ်သားကင်အကုန်ညတ်ရာကြီးတယောက်ပြန်မှပြီးညတ်ပြီးမှရဟုတ်ပြီလားသမီးညတ်သမားလာညတ်ဟုတ်ကဲ့မရဘူးเนาะမင်းမိနေကြငါဘယ်တော့ကကိုထုတ်ရပြန်ပြန်နားတယ်လားเนาะမင်းတို့နားတယ်လားမင်းတို့ဘာအောင်မဟုတ်ဘူးမင်းတို့ချုပ်သားတယ်နားတယ်ဘာလို့မှသားတယ်မင်းတို့ကောင်းတယ်အကောင်ကြီးငါဖိတ်ပေးတယ်မလို့ဘူးဆိုရင်မလို့တဲ့ကောင်မလို့တဲ့ကောင်ကကြီးကြီးပဲเนาะငါတတ်ပါနေရလို့နေလို့ပြောင်းခွေးပါသားတယ်မေးလို့ကဲတော့လေဘောတောင်းနေတော့ဘုန်းကြီးတို့တညာဖြစ်ရှိဘောလာကျွန်တော်တက်တာ။ဒီမရေရပြပဲ။ဒီဘာလို့လုပ်တာလဲ။မင်းတို့တက်တော့စေတိုက်ကအဲ့လိုတင်ထားပေးတာ။ဖတ်လို့ရပဲအသေးသေးပဲတွက်လို့ရပါနားလေ။အဲ့တော့ဘောစရတဲ့ဘုန်းကြီးအဲ့ရတဲ့ဘေးကိုစောကြီးရပေါအောင်လုပ်ပါလား။အစောကြီးရပြကြအောင်လုပ်ပါလား။မညတ်ခိုင်းဘူး။အဲ့တော့เจ้ามาโรงอ่ะทั่วไปป่ะบ่าวบ่ปี้เลยดีจ้ามาบ่าวแล้วล่ะงาโลบ่าวล่ะไม่แย่ดอกดีกันล่ะสร้างเจ็ดดีมีชีฮะล่ะเออล่ะเกิดเรโบกกรีซเวงาโลบ่าวล่ะฉิดตาบ่าวล่ะเว้ยถั่วบ่าวซะงาโลบ่าวล่ะอ๋อหลองต้องมานี่กินแล้วต้องล้อมแหละเพื่อนอยู่บ่เรโบ Please wait, bounce, man.